တင်ဆက်ပေးမှာကတော့ဒီလွှတ်တော်ဥက္ကဋ္ဌအမည်စင်းရင်တွေကိုဒီအစောပိုင်းတုန်းကထွက်ပေါ်ခဲ့တဲ့သတင်းတွေအတိုင်းပဲ NLD အနေနဲ့အတည်ပြုခဲ့တယ်ဆိုတဲ့သတင်းကြောင်းအောင်ဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။လာမယ့်လွှတ်တော်အသစ်ရဲ့ပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌရဲ့တွေကိုအစောပိုင်းတုန်းကထွက်ပေါ်ခဲ့တဲ့အမည်စင်းရင်တွေအတိုင်းပဲအပြောင်းလဲမရှိဘဲနဲ့ဇန်နဝါရီလ28ရက်နေ့မှာ NLD ကနေအတည်ပြုလိုက်ပြီးဖြစ်ပါတယ်။ပြည်ထောင်စုလွှတ်တော်စပူတီရိခမ်းမဆောင်မှာဒုတိယအကြိမ်လွှတ်တော်တက်ရောက်မဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်တွေနဲ့တွေ့ဆုံချိန်မှာဒေါအောင်ဆန်းစုကြည်ကိုရိုင်းကအတည်ပြုပြောကြားလိုက်တာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒီလာမယ့်ပေါ့နော်အစိုးရတက်ခဲ့လွှတ်တော်မှာဆိုလို့ရှိရင်တော့ပြည်သူ့လွှတ်တော်ဥက္ကဋ္ဌအဖြစ်ကိုဒီ NLD ပါတီကပေါ့နော်တာဝန်မြို့နယ်မဲဆန္ဒနယ်ကဒီလွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးဝင်းမြင့်ရဲ့ဒုတိယဥက္ကဋ္ဌအဖြစ်ကိုဆိုလို့ရှိရင်တော့ပြည်ခိုင်ပြိုးပါတီကချင်ပြည်နယ်ကဒီဦးတီခွန်မြတ်ကဒါမြည်စင်းတင်သွင်းထားတာဖြစ်ပါတယ်။အမျိုးသားလွှတ်တော်ဥက္ကဋ္ဌနေရာမှာဆိုလို့ရှိရင်တော့ဒီအာဇာနီကောင်းဆောင်ကြီးပေါ့နော်မန်ပါခန့်ရဲ့မြေဖြစ်သူကင်းပြည်နယ်ကဦးမန်းဝင်းခိုင်တန်းနဲ့ဒုတိယဥက္ကဋ္ဌဖြစ်ဆိုလို့ရှိရင်တော့ရခိုင်မျိုးသားပါတီကဦးဝေးတောင်သူတို့ဆိုရင်အမည်စင်းတွင်သွင်းခဲ့တာလည်းပဲဖြစ်ပါတယ်ဒီနေရာဆိုလို့ရှိရင်ဒါပြီးခဲ့တဲ့ရက်ပိုင်းတုန်းကပေါ့နော်ထပ်ပေါ်လာခဲ့တဲ့သတင်းအတိုင်းပဲဒါဖြစ်တယ်ဆိုပြီးတော့ NLD ပါတီရဲ့ဗိုလ်အုပ်မှုဆောင်အဖွဲ့ဝင်ဦးဝင်းထိန်ကနေပြီးတော့ဒါပြောဆိုထားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်ဒါဆက်လက်ဒါကုနာဆိုလို့ရှိရင်ဒါဦးဝင်းထိန်ရဲ့ဒါပြောဆိုမှုတွေပေါ့မနေ့တော့ဆိုလို့ရှိရင်ဒါမနေ့ပိုင်းမှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်အနေနဲ့ကဒီပါတီဝင်တွေနဲ့တွေ့ဆုံခဲ့ပြီးတော့ဒီမှာဆိုရင်ဒါပြောဆိုခဲ့တာဖြစ်တယ်ဆိုပြီးတော့ဒါတည်ထားရတယ်ပေါ့နော်ဟုတ်ပါတယ်ကိုအခုဆိုရင်တော့ဒီလွှတ်တော်ဥက္ကဋ္ဌနေရာအတွက်ကိုတင်သွင်းမဲ့အမည်စင်းတွေကိုဆိုရင် LLD ဥက္ကဋ္ဌဖြစ်တဲ့ဒေါအောင်ဆန်းစုကြည်အနေနဲ့ပထမအကြိမ်လွှတ်တော်မကုံဆုံးခင်တရက်အလိုမှာထုတ်ပြန်ကြေညာပေးခဲ့ပါတယ်ဆက်လက်ပြီးတော့လည်းလွှတ်တော်အတွင်အတည်ပြုရွေးချယ်မှုဒါတွေကိုဆိုရင်ဒုတိယအကြိမ်လွှတ်တော်စတင်ပြီးနှစ်ရက်အကြာမှာလည်းပြုလုပ်သွားမှာဖြစ်ပါတယ်ဟုတ်ပါတယ်ဒီပြီးခဲ့တဲ့2015ထွေထွေရွေးကောက်ပွဲအရာဆိုလို့ရှိရင်ဒါနေရာအများစုပေါ့နော်လွှတ်တော်ရဲ့ဒီမဲဆန္ဒနယ်နေရာအများစုကိုဆိုလို့ရှိရင်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဒါအနိုင်ရရှိထားတယ်ပေါ့ဒီမှာဆိုလို့ရှိရင်မြို့သားဒီမိုကရေစီအဖွဲ့ချုပ်နေနဲ့အနိုင်ရရှိမှုတွေမှာဆိုရင်ပြည်သူ့လွှတ်တော်မှာဆိုရင်ဒါ255နေရာမြို့သားလွှတ်တော်မှာဆိုရင်135နေရာနဲ့ဒီတိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ပေါ့ဒီမှာဆိုလို့ရှိရင်495နေရာရဲ့တိုင်းသားလူမျိုးတွေမှာဆိုရင်စုစုပေါင်း21နေရာစုစုပေါင်းဒါ886နေရာအနိုင်ရရှိထားတာဖြစ်ပါတယ်ဒီပြန်ပြီးတော့အခုလာမဲ့ဒီဖေဖော်ဝါရီ1ရက်နေ့ကနေပြီးတော့စတင်မယ်ပေါ့နော်လွှတ်တော်အသစ်မှာဆိုလို့ရှိရင်ဒီလွှတ်တော်ဥက္ကဋ္ဌတွေအတီပြူရေးနဲ့ပတ်သက်ပြီးတော့ဒါလွှတ်တော်အသစ်မှာဆိုရင်တော့မဲခွဲဆုံးဖြတ်ကြမှာလည်းဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ကိုဒါကတော့လွှတ်တော်ဥက္ကဋ္ဌအမည်စင်းတွေအရင်တော့ထုတ်ပေါ်ခဲ့တဲ့အတိုင်းပဲထုတ်ပြန်လိုက်တဲ့ဆိုတဲ့အကြောင်း